အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ ဒီကြားရဲ့NCA ကိုဖတ်ထွက်မထားရင်တိုင်းသားတွေကိုဖက်ဒရယ်ဒီမိုကရေစီဆိုတဲ့စကားလုံးနဲ့လှေစားလို့ရနိုင်တော့မှာမဟုတ်ပါဘူး။ဒါကြောင့် NCA ဟာဘယ်တော့မှမပြတ်ပြဘူးလို့စွတ်တင်ကြာခံနေရခြင်းဖြစ်ပါတယ်။သူဟာသူ့ဘလို့ပဲပြောပြော NCA မှာလာဟာသူနဲ့သူ့ရဲ့အာနာသိန်းတပုံအဖွဲ့တက်ဆူရှိနိုင်တဲ့မြတ်စေကောင်းစီရဲ့တိန်တန်စခန်းကိုတီအန်အန်အေကတမန်သိမ့်ပတ်ရရှိခဲ့တယ်ဆိုတဲ့အကြောင်းအရာမြိုင်။ဆောင်းပါရှင်ဆရာချက်ကိုကြီးကထမ်းလက်နဲ့ကလည်းမိုးချိုကပြင်မာပဲဆိုတဲ့အကြောင်းအရာမြိုင်။ဆရာကျူရေးသားတယောက်ထားတယ်။ကျင်းစိုးအတွက်အထက်မှာပွေအောင်မာသေးအလဲခွေတိုက်မျက်ဖြူဆိုင်ဆိုတဲ့တယောက်စာတွေကိုတင်ဆက
ဒီတက်ဘလို့များပြပြတသားလောက်ရအောင်မတော့ရန်သူဌာနချုပ်ကိုဘုံကျဲပါဒုံးတွေလွတ်ပါလို့ဆိုတဲ့အတိုင်လောက်ရအောင်လွှဲတာမှလို့မတကအဆောင်နေပြုံယုံမရှိမပေါ့ပြန်ပေးဆက်ရမယ်အခြေအနေကနေပြီးတော့ပါမကျန်နိုင်ငံအနှံမှာဌာနချုပ်တွေဖြစ်လာလိမ့်မယ်လို့ ခင်ရဲ့ပိုးချုပ်တွေကပြောထားပြီးသားပါဆိုရရင်မအလာဟာတော်လိုင်းအဖွဲ့တွေကိုနိုင်ဖို့ရအခြေအနေကိုလိုအပ်တဲ့အင်အားပါမရှိတော့ပါဘူးတပြုံပြုံကြီးတပြေးပြေးကုန်ရင်လုံပါပါလာနေပါပြီပေါ်မာရီမှာလည်းပြောစရာစကားဖာစရာအကြောင်းပြချက်ကလည်းကုန်နေပြီမို့ဘယ်လိုပဲထမ်လက်နဲ့ကာကာမိုးချိုးကိုတော့ကနိုင်စရာအကြောင်းမရှိတော့ပါဘူးပီဒီအက်တွေလက်ထက်မှာဝရစင်လက်နက်ကအဆင်သင့်ဖြစ်နေပြီပဲဖြစ်ပါတယ်
အလေခွေတိုက်မြပြူဆိုင်ဆိုတဲ့ကဏ္ဍမှာအခုလိုရေးသားသရောထားခဲ့ပါတယ်။လက်စဲကြောင်းထားတင်းတန်ကိုစိတ်ထဲမှာမှတ်1 2 3 4 5 10 11မလောက်ချေစဲကြောင်းထထဆက်ရေး15 16 20ဒါလည်းမလောက်ပေါင်ကြားခဏချေထောင်းစရာဆိုလို့သူပဲကြံလို့သူပါထိဒါလည်းမလောက်ပြန်တရတဲ့သိမ့်လိုက်တဲ့စကန်အရေးအတွက်အလိုရှိသမျှအချောင်းအကုန်ထောင်းရတာတောင်အလင်ကမမီချင်းအသာသိမ့်ကြပါညီနောင်တို့ဓမဲထောင်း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 ဖြစ်နေပြီတပွဲဤပြဿနာသည်သုံးပွဲလုံးဤပြဿနာဖြစ်သည်ဆိုပြီးကြိတ်ချက်ကလက်ရောချေရောဟိုဟာရောအကုန်လန်းတင်းနီလာဤတပွဲတဲ့စကန်6ခုကိုင်းထည့်ပြလိုက်တဲ့မြာနန္ဒအောင်ကလည်းအနည်းဆုံး6ခုတဲ့အေအေတို့ရဲ့အကိုထွန်းကလည်းဘော်ဒါရီရအူကိုက်တဲ့ချင်းကိုအလုံးမပေးအာဂျီနဲ့ဝင်ရိုက်တော့သမောဒီမိဖုံပူပူလော်လော်ထိုးဟန်မိတဲ့ခွေလိုကျင်ဆိုးတကောင်အာဝူတောင်းပြီးအောင်မအောင်နိုင်ကြောက်ကန်ကန်ပြစ်တဲ့အမြောက်ဆန်ကလည်းတာကောပြင်ဝါသွားထီလိုအိမ်မဲထဲစင်ကဖင်လိုက်လိုခံရသလိုတပူပေါ်နှစ်ပူစင်တစ်တုံညာနှစ်ခွန်းချင်းညာချက်မှာကြာဖြင့်ထည့်ရထားတာကအလကားမထင်နဲ့တာကောနဲ့တူတီးတူတာမလုပ်ထားပဲဒီအော်ပရေရှင်းညီနောင်တွေပဲစမလဲထုံစံအတိုင်းတာကောကတော့တွေ့ဆုံဆွေးနွေးညှိနှိုင်းအဖြေရှာဖို့ထွက်ပေါ်မှာပေါ့ဒါပေမဲ့အတီမယူလေးနဲ့ကြောက်ပြန့်ကိစ္စတာကောတင်းချက်က 9+ ကြောက်ပြန့်တထင်းတွေကျင်စုကဖွဲ့ပြီးဒါတော့ပိုတင်းတချို့တွေရန်ကွမ် FII နဲ့ခိုးနေတာတာကောကတီလို့ထုတ်ပေးခိုင်းတာကျင်စုကယူချင်အောင်ဆောင်ခံရမှမျက်နှာပြောင်တိုက်ကြိုအမင်းနာထော်ရဝင်းဦးကိုညာရင်းချင်းတာကောစီလို့ဟိုကငပိနဲ့တို့လွတ်လိုက်လို့ခေါင်ကုတ်ဖင်ကုန်နဲ့ဂရီကရာအော်ခုံဆွတ်ခုံဆက်ပြန်လာမှမြင်အောင်သည်တကယ်က Operation 1027တရင်ဂျပုတို့ကြိုရရတဲ့နွားနဲ့အောက်ခြေစစ်သားမတနာနဲ့ဆိုရာကျင်ဆိုးလို့မူအပေါ်မှာအချင်းချင်းခွတ်ဆောင်ကုတ်ပတ်ကိုင်းနေကြလို့မအားတာလဲပါအဲ့ဒါလို့နဲ့တီမာကြောက်လဲပေတရားမောက်ကွန်ရောမုတ်တမရက်ကွက်မတော့ယင်တူမနာယင်ဘတ်စီတီယင်နဲ့အမြရင်ပြည့်ရင်ခံယင်ဘတ်တွေအောင်အပူလုံးကြွယူကြုံမရတွေဖြစ်မင်းလူအဖေပါတော့တာတို့ပါသူကြည့်တာလို့ဆိုတော့မသားတွေရွှေပြည်ချင်းကလက်ဖက်ပေါ်တဲ့အချိန်မှာတီးသွားနဲ့ဆန်းနေလို့နေဘူးရောနာလက်ဖက်တောင်ရွာစကန်သိမ်ပွဲမလဲစစ်ကွေးတွေအတုံးရဲတဲမှာအယုံနဲ့ဇဂိုင်းမကွေးမှလည်းဒရုံစာမိမိုင်းစာထီးတဲ့စစ်ကွေးသတင်းတွေကြိုင်လိုင်းသည်ထီးကြိုင်မှလည်းကီယာကအပီစောကော့ကရိတ်မှတောက်တဲ့ပေါ်စိန်ကလည်းမြင်ကျကဲဘာလို့ဒီလဲအချီရဲ့လာကွဲခရီးမြောက်အဆုံးထိလျှောက်ရောက်တော်မယ်ဟဲ့ဒါကတော့ဆရာကျူရဲ့ကျင်းစိုးအတွက်အထက်မှာပွေအောင်မသေးအလေခွေတိုက်မျက်ပြူဆိုင်ကဏ္ဍမှတရားစာတွေပဲဖြစ်ပါတယ်။ဒါပြင် Operation 1027ရဲ့မြင်ကွင်းချက်တွေကိုလည်းအခုလိုမြင်သာအောင်ရေးဖွဲ့ပေးထားပါတယ်။ဒီနေ့သို့မဟုတ်ဒီဒီသူရဲကောင်းရက်ွက်အချိန်နေ Operation 1027မီရှူတန်းစင်ဖွားမြင်တဲ့နေ့မြာနန္ဒအောင်အောင်လို့ခေါ်တဲ့ MNDA တို့ရဲ့အိမ်ပြန်ခရီးစာတင်တဲ့နေ့မြန်မာຫນွေဦးတော်လိုက်ရဲ့နောက်တစ်ဆင့်တက်လန်းတဲ့နေ့ငါတို့မျော်လင့်ချက်တွေတိုးရစ်ခိုင်မာပြပြင်းထင်ရှားလာတဲ့နေ့မီလောင်ပြင်းကမျက်ရည်စာတွေအပြုံးမန်းဖြစ်ပြောင်းလဲပွင့်လန်းလာတဲ့နေ့အောင်အတိတ်အောင်နမိတ်အောင်ဟိတ်တန်တွေအောင်လန်းတလူလူလွှင့်တူလိုက်တဲ့နေ့မိစားရက်ွက်အချိန်တွေကတော့ပဒါမြေလူတွေယူတွေတန်းကြောက်ချီးပန်းရင်ကဘာပြက်တဲ့နေ့ကြက်ဦးကြော်နန်းလှိုင်းလှိုင်းထွက်အောင်အပြိုင်အဆိုင်ကြော်ကြတဲ့နေ့ကျင်စိုးကိုဖယ်လိုက်ပါတော့ဆင်လိုက်ပါတော့ဒေါ်သာတကြီးညင်းညူအော်ဟစ်ကလော်တုတ်ကြတဲ့နေ့အလဲကြမှာဖျားတရင်ရင်ဘတ်တွေလည်းအောင်လာပါပြီစိတ်တွေလည်းစင်ရဲလာပါပြီတော်ကအလီလီကိုဘောမစီရီခံစားကြတဲ့နေ့မြောက်လဲကျော်ရက်ွက်ရဲ့အခြေအနေကတော့ခြံစီရိုးပေါ်ဆက်ထိုင်မထိုင်မိုင်တွေလေးလံတွေးကြံရတဲ့နေ့မြောက်သက်ကိုင်းလွတ်ဖြစ်မဲ့အရေးမအေးရတဲ့တွက်ချက်ပြပါပြာရာခတ်တဲ့နေ့သူနှခရက်ွက်အခြေအနေချေမကိုင်းမီလက်မကိုင်းမီခေါင်းချင်းဆိုင်ဖြင်းချင်းပေါက်စောက်တီရမရအရေးပေါ်စီဝေးကြတဲ့နေ့ကျင်းစိုးကိုဘိုလိုလုံလဲအငင်းပွားရင်လိတ်ခဲတင်းနေအချင်းများကြတဲ့နေ့တက်မာထားရင်တက်ပြိုကြက်ဥက္ကဋ္ဌပုံပြောင်းရင်ကြံပြိုမမို့ကျင်းစိုးခမဗမာဦးကောင်မသားလောင်ဖြေရတဲ့နေ့တေတုံညာနှစ်ခွန်ကိုငိန်ချိုင်းအကြောင်းပြညှိရမလားလို့ဘယ်ရကြို့ကျင်းစိုးကဘာကဆဆကဝါကိုအကူကြီးတောင်းခိုင်းတဲ့နေ့တာကောဘက်ကကြောင်းဝင်စေဆက်ဖိအားပေးလို့ကူပါကဲပါတစားစားလို့ရတဲ့နေ့မြည်သူစိုးစီကျင်ဆိုးဤနောက်ဆုံးပိတ်ဆုံးလေးကိုနီလာပြီးကောငါရှင်တို့နှစ်ဆတို့လိုမအိမ်လုံးတွေကိုတဆုံးသိအမုံကြိတ်ကြပါဆိုရဲ့ဒါကတော့ဒေါ်လန်ပြည်သူတွေမြင်သာစေဖို့အတွက် Operation 1027ရဲ့မြင်ကွင်းကျဲပေးဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်
Jamaria Chanalia and get ye ne but the day. Say when Zawaya John Yamiani, Pudaya, we are go to sub be the mapsi de dre. Like him, subscribe, lobby, abbey, gave it down so labiasino. Mingla, she don't need a legal pine sign and Java the shame.